New Year ก็โดโดจะจองซื้อยอมมาซีซีจองเห็นแม่แช่หมดอันนี้กုံพี่เนาะก้าอีเปลี่ยนให้อ่ะเนาะก้าวมั้ยเออจนเราก้าย้ายผู้ပြောทาเลยရှိတယ်เออဒါไม่ไม่ได้จะอู้ဖြစ်နေအဲ့လိုအဲ့လိုဖြစ်နေเปลี่ยนให้อ่ะเนาะก้าวมั้ยဗျာပြောလင့်มาတယ်ဗျာအများဆုံးအများဆုံးလေးပျောက်သွားပါဘာအဓိကတော့เนาะဒီเออก้าแย่อ่ะเนาะตะเน่หลอกชื่อဆိုတော့ย้ายချင်းဟုတ်เออဒါတော့ကျွန်တော်တို့ဒါဟိုဒီလောကသားတရားအနေနဲ့ပေါ့နော်ကျွန်တော်လုတ်ပြီးတင်တာလုတ်ပြီးရမှာပေါ့ဟုတ်ဒီ case ဟုတ်ပြောင်းပြောင်းလဲမယ်ထင်လို့ကျွန်တော်လည်းအားပေးတာပေါ့နော်ပြောင်းလဲတော့မှာကျွန်တော်ဘယ်လိုကြီးပြောင်းလဲမလဲမသိတာပြောင်းလဲမယ်ထင်လို့ကျွန်တော်လည်းဒါအဲလာပြီးတော့ဝင်ရညာတာပေါ့နော်ကျွန်တော်ကအမှုပညာတရုတ်ပဲဆောင်တတ်တာအမှန်တိုင်းပြောရင်ကျွန်တော်ကြံလာတော့တိတ်နားမလည်ဘူးပေါ့နော်တရားတွေပြကျွန်တော်လည်းဟိုကျွန်တော်ပြောစီလီကန်လေးနဲ့အလုံးလုံးဘာမှမလိုပါဘူးကြံလာလည်းမလိုဘူးဟုတ်တယ်လားဒီတိုင်းလေးပဲကောင်းမယ်နဲ့တူတယ်ကောင်းမယ်ထင်လို့ကျွန်တော်လည်းလာပြီးတော့လက်မှတ်ထိုးပြတယ်ကျွန်တော်တို့အစည်းအုံးလာခဲ့တယ်ကျွန်တော်တုံတုံကိစ္စဆိုကျွန်တော်တိတ်မလာဘူးပေါ့နော်ဒါတကယ်လိုအပ်မယ်ထင်လို့ကျွန်တော်လည်းလာပြီးလူကျွန်တော်လူမြန်လောကသားတယောက်နဲ့လာပြီးဝင်ရတာဟုတ်အော်မြင်းမြတ်ကိစ္စတော့ဒါကျွန်တော်အေးဆေးလည်းဖြစ်နေပါပြီနော်ကျွန်တော်လည်းအများကြီးဟိုအောင်ဖြစ်တော့မြင်းရတဲ့ကျွန်တော်နေရတော့ဟိုနေတိုင်းတွေ့နေရတော့အားပေးစကားကိုလည်းအဲတွေ့နေတော့ပြောပြတာပေါ့ဒီကနေတော့မပြောတော့ပါဘူးဟုတ်ဒါပေါ့လူကတယောက်တယောက်ပေါင်းချင်းတိတာလေသူလည်းသူ့ fan တွေပေါ့ဘယ်လိုထားလဲတွေ့တဲ့လူတွေပေါ့ဘယ်လိုထားလဲအားလုံးလည်းတိနေတာနောက်ပြီးကျတရားကြီးကဒီလိုကြီးโอ้จนเอาเนี่ยชินจนเอาဝင်ရှင်းလို့ရတော့မိသားစုကိစ္စเนาะအဲ့တော့အေးဆေးပါဟိုအေးဆေးပါကျွန်တော်တို့ကညနေတိုင်းတွေ့ပြတယ်အဲ့တော့အေးဆေးအခုကအေးဆေးဖြစ်သွားပါပြီအားပေးအားပေးရပါဘာအော်တော့အားပေးရမခံရပါဘူးကျွန်တော်တို့ကကျွန်တော်ပြောနေတာပြောလှုပ်ရှားလှုပ်နေအေးဆေးပဲโอเคကျွန်တော်တို့ကမခံရဘူးအဲတယောက်နဲ့တယောက်ဂျားလေးကဂျားထဲမှာရှိရစီကန်လေးပေါ့ဗျာကျွန်တော်တို့ကလည်းစီကန်လေးလိုက်တာဟောဒီဒီမီဒီယာတွေဘက်ကလည်းစီကံလေးလိုက်လာပြီးတော့တို့တော့ဒါမဟုတ်လေမီဒီယာကျွန်တော်တို့တော့လိုအပ်တယ်မီဒီယာတော့လည်းကျွန်တော်တို့လိုအပ်တာပါစီကံလေးနဲ့နေကြမယ်ဆိုတော့သိကောင်းတော့ကျွန်တော်တစ်ခါကြုံဘူးတယ်မေ့ဝါးပဲရလဲမသိကျွန်တော်အဲ့ဒီယုံဒီလိုက်သွားကျွန်တော်ကကျွန်တော်ပြောတာတမျိုးရေးလိုက်တာတမျိုးပေါ့နော်အဲ့ဒါမျိုးကြအမှန်တည်းဒါစီကံမရှိတာလို့ရမလုံးတယ်ကျွန်တော်ကဘယ်သူမှမမှတ်မိတော့ဟိုဒီလူရဲ့အမြဲပြန်တွေ့နေအောင်ပါလीဟုတ်တယ်မလားဘာလို့ပါလဲနော်ကိုရေးရဲ့အားလေးဟိုကဖြစ်လို့ထားထူတော့ထားအောင်ထားလေးထားပေးကြပါဟုတ်စီးပွားရေးကတော့အဲ့ဈေးလေးရောင်းပါတော့အေးလူမွေးရဒီမှာအခုအလူတွေလုတ်လုတ်ဆက်လုတ်ဖြစ်အောင်ပါပါပြီးတော့ကားလည်းအရင်ရိုက်ချင်တယ်အဲနောက်ကြီးကကျွန်တော်ဟိုပထမကိုယ်ရမစ်ကဲလို့ဖြစ်သွားတာဟောဒါအခုပြန်ယူမယ်ဟော2021ရှောင်းကျူးဆောင်ကျူးဆောင်ဟုတ်ကဲ့မိပွားရလို့ဖြစ်နေကျေးဇူးများနေပါတယ်လို့ကျွန်တော်လည်းကြိုးစားနေပါမယ်ကျွန်တော်အားပေးကြပါလားဟုတ်ကျေးဇူးပါ